ติอ่ะแทรี่มาเวียนลุยทํามาတော့ติบิบ่เนี่ยหรอบดุเลยบลูโลนิสายอ่ะหาสิโยกนี่อ่ะล่ะကြရာမင်းနဲ့ဆောင်ကိုလိုက်မြေးထားလို့သိကြတယ်။နင်းတို့တုံထားရင်နော်။မင်းကလေးလား။မင်းနာမည်မသိရသေးဘူးနော်။ဘိုးအိမ်ရွှေဘိုးအိမ်။ဒါမဲ့ငါတော့ဘိုးအိမ်လို့ခေါ်တာပဲကြိုက်တယ်။နင်းရောဝေရမဲလား။ကျွန်တော်အနေနဲ့ဒီစောင်းလေးကြောင့်တဖြည်းဖြည်းနဲ့သဘောပေါက်လာပြီထင်တယ်။တကယ်လို့ကျွန်တော်ဒီနေ့စာရင်းလိုက်မယ်ဆိုရင်လက်ပြန်သူစီစာရဝရဆိုပါတော့ဒီလိုနဲ့မနေ့ပြန်သူပါဖို့မလဲဆိုတော့အမြဲမြုံနေရတာပေါ့ဗျာ။ကျွန်တော်နဲ့သူနဲ့ဒီတိုင်လေးကစသီးခဲ့တာအခုဆိုရင်တော့3000လောက်ရှိပါပြီပေါ့ဗျာ။ကျွန်တော်ဒီထက်ပိုပြီးနည်းနည်းအဆင့်တက်ချင်လာတယ်။ပြီးတော့သူ့အတွက်လည်းလက်ဆောင်လေးတစ်ခုပေးချင်တယ်။ပြောရရင်တော့ကျွန်တော်သူ့အတွက်ပုံသူလေးတစ်ပုံလောက်ဆွဲပေးချင်လာတယ်။ဆွဲပြီးတော့ကျွန်တော်လူကိုယ်တိုင်နဲ့အပြင်မှာတွေ့ပြီးပေးချင်တယ်။ဒါကတော့ကျွန်တော်ရဲ့လက်ရှိစဉ်းစားနေတဲ့အကြောင်းအရာလေးပါ။အခုအဲ့ဒီအကြောင်းအရာလေးကိုကျွန်တော်ခြာရေးပေးပါပြီ။မနေ့ပြန်သူမြင်မယ်ထင်ပါတယ်။